ဒီနေ့ကုသူပူနွေးနေပါစေလို့အမိပေးထားတဲ့တရားတော်ပုံနဲ့ဓမ္မဒါနတရားအလှပေးလို့မှဖြစ်ပါတယ်။ကုသူပူနွေးနေပါစေဆိုတော့ကုသူအေးဆက်မနေပါစေနဲ့လို့ဆိုလိုပါတယ်။ကုသူအေးဆက်နေတယ်ဆိုတာကကုသူတစ်ခုနဲ့တစ်ခုကြားမှာအချိန်ကာလကြီးအများကြီးချားနေတဲ့အတွက်ကြောင့်ပြုခဲ့ပြီးတဲ့ကုသူကိုလည်းသတိမရတော့ဘူး။နောင်ပြုမဲ့ကုသူကလည်းမေ့နေတယ်။ကုသူတစ်ခုနဲ့တစ်ခုကြားမှာအချိန်ကာလအများကြီးကွာနေတော့ကိုယ့်ရဲ့စိတ်ဆက်မှာကုသဓာတ်တွေဖြစ်မနေဘူးလောလောဆယ်ပူပူနွန်းနွန်းလေးကုသတွေဖြစ်မနေဘူးဒါကိုပဲကုသအေးဆက်နေတယ်လို့ခေါ်တယ်တချို့ကကုသကောင်းမှုတွေမမေ့ပါဘူးကုသကောင်းမှုတွေအများတန်းလုံနေပါတယ်ကုသကိုမမေ့ပါဘူးကုသတွေလုံနေပါတယ်လို့ဆိုပေမဲ့တနေ့တမတခါကုသလုံတာမျိုးတလားမတခါကုသလုံတာမျိုးအခါကြီးရဲ့ကြီးတွေကျမှကုသကောင်းမှုပြူတာမျိုးဝါဝင်ဝါအတွက်ကျမှကုသကောင်းမှုပြူတာမျိုးမွေးနေကျမှအတိတ်မှန်နေတခုခုကြမှာကုသကောင်းမှုထပ်ပြူတာမျိုးဖြစ်နေတယ်။အဲ့လိုဆိုတော့ကုသတခုနဲ့တခုကြမှာအချင်းကလေးတွေကအများကြီးချားနေတဲ့အတွက်စိတ်ဆင်မှာအမြဲတမ်းကုသတက်တည်ဖြစ်မနေဘူး။ကုသပူနွေးတယ်ဆိုတာကရှင်းတဲ့နောက်အဆက်မပြတ်ကုသတွေဆက်ဆက်နေတာကိုပြောတာ။မနေ့ကလည်းကုသနဲ့ဒီနေ့လည်းကုသနဲ့မနေ့ပြန်လည်းကုသနဲ့အရင်တစ်ပတ်ကလည်းကုသနဲ့ဒီတစ်ပတ်လည်းကုသနဲ့နောက်တစ်ပတ်လည်းကုသနဲ့အရင်လကလည်းကုသနဲ့ဒီလလည်းကုသနဲ့နောက်လလည်းကုသနဲ့အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးလုံးမှာကုသိုလ်ကောင်းမှုတွေရှင်းအောင်မပြတ်ဆက်ဆက်နေတာကိုပဲကုသိုလ်ပူနွေးနေတယ်လို့ခေါ်ပါတယ်။ဒါတော့ကုသိုလ်ကောင်းမှုဟာတစ်ခါတည်းမှပြတ်တောင်းပြန်လာလို့ပြီးတော့အေးဆက်နေတာမျိုးဖြစ်မနေစေရဘူး။အဆက်မပြတ်အဆက်မပြတ်ပြုနေတဲ့အတွက်ကြောင့်ရှင်းအောင်မပြတ်အဆက်မပြတ်ပြုနေတဲ့အတွက်ကြောင့်ကုသိုလ်ပူနွေးနေတာမျိုးပဲဖြစ်ရမယ်။အဲ့တော့ဒါနကုသိုလ်နမူနာလေးကြည့်လိုက်ပေါ့။တခါတည်းမှပဲဒါနကုသိုလ်ပြုတယ်ဆိုရင်ပြုပြီးသားကုသိုလ်ကလည်းတတိမရတော့ဘူးနောက်ပြုမဲ့ကုသိုလ်ကလည်းမေ့နေတယ်အဲ့တော့အမြဲမပြတ်ကုသိုလ်ပြုနေတယ်ဆိုတော့ကုသိုလ်ပူနွေးတာပေါ့ကုသိုလ်ပူနွေးတဲ့ကလည်းနှစ်မျိုးရှိတယ်ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးတာရဲ့ပြုစဲအသစ်နဲ့ကုသိုလ်ပူနွေးတာရဲ့ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးတယ်ဆိုတာကကိုပြုပြီးသားကုသိုလ်ကောင်းမှုတွေကိုထပ်တလဲပြန်ပြီးတော့ဆင်ခြင်နှလုံးသွင်းနေတာအောင့်မေ့တတိယနေတာပြုစဲအသစ်နဲ့ကုသိုလ်ကောင်းမှုပြုကုသိုလ်ပူနွေးတယ်ဆိုတာကတော့ခုလောလောဆယ်ကိုကုသိုလ်အသစ်သစ်တွေပြုနေတာ။နောက်အနည်းငယ်လာမယ့်ရက်ပိုင်းလာမယ့်လပိုင်းအတွင်းမှာလည်းတိတိကျကျသတ်မှတ်ရတဲ့ကုသိုလ်ကောင်းမှုတစ်ခုခုအစင်းနဲ့ရှိနေတဲ့အတွက်ကြောင့်အဲ့ဒီကုသိုလ်ကောင်းမှုတွေကြိုတင်ပြင်ဆင်နေတာ။အဲ့ဒါဆိုရင်ပြုစဲအသစ်နဲ့ကုသိုလ်ပူနွေးတယ်လို့ခေါ်ပါတယ်။အဲ့တော့ပြုပြီးအဟောင်းနဲ့လည်းကုသိုလ်ပူနွေးနေရမှာပဲ။ပြုစဲအသစ်နဲ့လည်းကုသိုလ်ပူနွေးနေရမှာပဲ။ပြုပြီးအဟောင်းနဲ့ကုသပူနေဘူးဆိုရင်တော့ကိုပြုပြီးသားကုသကောင်းမှုတွေကိုကုသမှတ်တမ်းစာအုပ်ထဲမှာစနစ်တကျမှတ်သားထားဖို့လိုတယ်။ဒါဒါနကဥစဉ်နဲ့နမူနာပြောနေတာပေါ့နော်။အဲ့တော့ဘယ်နည်းဘယ်ရက်ကဘသူ့ကိုဘာလေးလှူလိုက်တယ်ဘလောက်ဖူးဘလောက်ကုန်ကြတယ်စသည်အဖြစ်ပေါ့။အဲ့တော့ကိုလှူတိုင်းလှူတိုင်းကိုလှူရတဲ့ကုသကောင်းမှုတွေကိုကုသမှတ်တမ်းဆိုတဲ့စာအုပ်လေးထဲမှာမှတ်တမ်းပြုစုထားမယ်ဆိုရင်မကြမကြဒီစာအုပ်လေးပြန်ပြန်ဖတ်ပြီးတော့အာဘယ်နည်းဘယ်ရက်ကဘာလှူခဲ့တာပါလားပြန်တတိယပြီးတော့အခုလောလောဆယ်ကိုလှူနေရတယ်လို့အခုလောလောဆယ်ကိုကုသပြုနေရတယ်လို့မျိုးကုသပူနွေးသွားတယ်ဒီတိုင်းပဲမှတ်တမ်းစာအုပ်ထဲမှာမှတ်မထားဘူးဆိုရင်တော့ပြုပြီးသားကုသကောင်းမှုတွေကမေ့နေတတ်တယ်ပြုပြီးခါစားလေးတော့တတိယနေတာပေါ့လေပြုပြီး2ရက်3ရက်4 5 6ရက်တော့မှတ်မိနေတယ်ကြာသွားလို့ရှိရင်မေ့သွားတတ်တယ်မတန်းဆောင်လေးမှာတရားရေးထားတယ်ဆိုရင်တော့ဒီဆောင်လေးမကြမကြပြန်ဖတ်ပြီးတော့ဘယ်နည်းဘယ်ကဘယ်မှာဘာလှူခဲ့ဘူးပါလားပြန်တတိယပြီးတော့စိတ်ထဲမှာတမျိုးကြည်လင်ရွှင်လန်းပြီးတော့ပီတိတွေဖြစ်သွားပါတယ်ဒီတိုင်းအလိုသဘောပြန်ပြီးတော့တတိယရာနဲ့ဆောင်လေးဖတ်ပြီးတော့တိတိကျကျအခေယတင်ထားတာကိုဖတ်ပြီးတော့တတိယရာနဲ့အရသာချင်းမတူပါဘူးဒါကြောင့်ကုသိုလ်မတန်းဆောင်ထဲမှာဘယ်နည်းဘယ်ကဘာလှူတယ်မတန်းလေးတွေရေးထားဖို့လိုတယ်သာသနာရေးဆိုင်ရာကုသိုလ်မတန်းလူမှုရေးဆိုင်ရာကုသိုလ်မှတ်တမ်းမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းစသည်အဖြစ်ကုသိုလ်မှတ်တမ်းစာအုပ်လေးတရားခွဲထားမယ်ဆိုရင်လည်းရတာပါပဲမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းဆိုရင်လည်းဥမာနေတိုင်းကအပြင်ထွက်တယ်ဆိုရင်တမင်မထွက်လည်းပဲမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းနဲ့ဝင်အောင်ဆိုရင်ညနေပဲအပြင်ထွက်ပြီးလို့အိမ်ပြန်လာပြီဆိုတာနဲ့ကဲဒီနေ့ဖေဖေနဲ့မေမေစားဖို့အတွက်စမူစာတုပ်လေးဝယ်လာပါတယ်ဖေဖေနဲ့မေမေစားဖို့အတွက်ဒီနေ့တော့ကော်ပြန့်ကြော်လေးဝယ်လာပါတယ်စသည်အဖြစ်နေတိုင်းနေတိုင်းအဖေနဲ့မေစားဖို့တစ်ခုမှတစ်ခုဝယ်လာဝယ်လာတာလေးကိုကုသိုလ်မှတ်တမ်းစာအုပ်ထဲမှာရေးထားမယ်ဆိုရင်တက်လိုက်ပြီလို့ပြန်ပေါင်းကြည့်လိုက်ဒီလအဖေနဲ့မေစားဖို့အတွက်ငါလူတဲ့ကုသိုလ်တွေကဘလောက်ဖူးတောင်ရှိသွားတယ်အများကြီးဖြစ်နေတာတွေ့ရလိမ့်မယ်မှတ်သားမထားဘူးဆိုရင်တော့လေပြီးပြီးပြတ်ပါဖြစ်သွားတာပေါ့တတိယတွေပဲထားအောင်တော့ပီတိလှိုင်းတဲ့ဘုရားသိပြီးတော့မပြင်းထန်ဘူးဒါကြောင့်ကုသိုလ်မှတ်တမ်းစာအုပ်လေးထဲမှာစနေတကျမှတ်သားထားဖို့လိုပါတယ်တိကျစာအုပ်လေးနဲ့မှတ်ပြီးတော့ကုသိုလ်မှတ်တမ်းမပြည့်စုံနိုင်ဘူးဆိုရင်လည်းပဲ
ကိုဘာပစ္စည်းပဲသုံးသုံးကိုသုံးတဲ့ပစ္စည်းလေးနဲ့အလားတူပစ္စည်းဝတ္ထုလှူခဲ့ဘူးတာလေပြန်တတိယရင်လည်းပြုပြီးအောင်နဲ့ကုသပူနွေးသွားတာပါပဲဒါမှမဟုတ်ကိုကြုံတွေ့တဲ့မှာကိုထစ်တွေ့တဲ့မှာပစ္စည်းဝတ္ထုလေးတွေကြုံတွေ့တိုင်းကြုံတွေ့တိုင်းဒီပစ္စည်းဝတ္ထုလေးငါလှူခဲ့ဘူးတယ်လို့ပြန်တတိယရင်လည်းပြုပြီးအောင်နဲ့ကုသပူနွေးသွားတာပါပဲဆိုကြပါစို့ကိုကထမင်းစားတယ်ဆိုရင်ထမင်းစားနေရင်တန်လန့်နဲ့အော်ငါတန်ဃာတော်တွေဆွမ်းကပ်ခဲ့ဘူးတယ်အော်ဘုသူကတော့ထမင်းလှူခဲ့ဘူးတယ်ဘယ်သူကတော့ဗိုက်ဆန်နေတဲ့အချိန်မှာငါလှူကျွေးခဲ့ဘူးတယ်စသည်အဖြင့်ထမင်းစားတိုင်းထမင်းစားတိုင်းထမင်းလှူခဲ့ဘူးတာစွန့်လှူခဲ့ဘူးတာတတိယလိုက်ရင်လည်းပြူပြီးအဟောင်းနဲ့အမြဲတမ်းကုသပူနွေးသွားတာပါပဲရေတောင်တိုင်းတောင်ရေသုံးရေလှူခဲ့ဘူးတာတတိယလိုက်ပေါ့ရေချိုးတိုင်းလည်းပဲချိုးရေလှူခဲ့ဘူးတာရေတွင်းရေကန်လှူခဲ့ဘူးတာပြန်တတိယလိုက်ပေါ့အဲ့တော့ရေချိုးနေရင်နဲ့ရေလှူခဲ့ဘူးတဲ့ကုသိုလ်လေးပြန်တတိယလိုက်မယ်ဆိုရင်ရေချိုးနေရင်တန်လန့်တဲ့ကိုပဲရေအလူလောလောဆယ်လှူနေရတယ်လို့ဖြစ်ပြီးတော့ကုသိုလ်ပူနွေးသွားတာပဲအဝိဇ္ဇာအင်ကြီးလုံးကြီးလဲလဲတိုင်းလဲလဲတိုင်းဝိဇ္ဇာတိုင်းဝိဇ္ဇာတိုင်းလည်းပဲအင်ကြီးလုံးကြီးလှူခဲ့ဘူးတဲ့ကုသိုလ်လေးတွေအဝိဇ္ဇာဆိုတော့သင်္ကန်းလှူခဲ့ဘူးတဲ့ကုသိုလ်လေးတွေပြန်တတိယလိုက်မယ်ဆိုရင်အဝိဇ္ဇာလဲနေရင်တဲ့ကိုပဲကုသိုလ်ပူနွေးသွားတာပဲနောက်ဆုံးလက်သေးညှက်ရင်တောင်မှလက်သေးညှက်လှူခဲ့ဘူးတဲ့ကုသိုလ်လေးပြန်စဉ်းစားလိုက်ပေါ့မိဘကြောင့်တည်းမှာဥခွက်ပကံနေနဲ့ချက်ပြုတ်ကျော်တော်နေတယ်ဆေးကျော်နေတယ်ဥခွက်ပကံနေမြင်တိုင်းမြင်တိုင်းဥခွက်ပကံလှူခဲ့ဘူးတဲ့ကုသိုလ်လေးပြန်တတိယလိုက်ပေါ့တကယ်လို့မလှူဘူးသေးဘူးဆိုရင်လည်းသွားလှူလိုက်ပေါ့မလှူဘူးသေးတာတခုမှမရှိအောင်လှူထားမယ်ဆိုရင်ဘယ်ပစ္စည်းဝတ္ထုလေးပဲသုံးသုံးဘယ်ပစ္စည်းဝတ္ထုလေးပဲတွေ့တွေ့ဒီပစ္စည်းလေးလှူခဲ့ဘူးတယ်ဒီပစ္စည်းလေးဘယ်မှာလှူခဲ့ဘူးတယ် ਨੇ ပြန်တတိယပြီးတော့ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးသွားနိုင်ပါတယ်အဲ့လိုအဖြစ်ပေါ့ကုသိုလ်မှတ်တမ်းလေးရေးထားနိုင်တော့ပူကောင်းတာပေါ့ကုသိုလ်မှတ်တမ်းလေးရေးတွေ့တိုင်းတွေ့တိုင်းသုံးတိုင်းသုံးတိုင်းသောပစ္စည်းကိုလည်းပစ္စည်းနဲ့ဆက်ဆက်ပြီးတော့လည်းပြုပြီးအဟောင်းနဲ့ပြန်တတိယပေါ့ကုသိုလ်မှတ်တမ်းရေးတဲ့အခါမှာလည်းပဲတိန်းတောင်းများစွာအကုန်ကြခံပြီးတော့အများကြီးလှူတဲ့ကုသိုလ်ကိုမှမှတ်တမ်းတရားမှာမဟုတ်ဘူးတစ်ခါတရံမှာကိုမစားဘဲနဲ့ကိုမသုံးဘဲနဲ့ခက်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 စွန့်လို့လူတန်းလဲရတဲ့ကုသိုလ်မျိုးလေးတွေကလည်းမှတ်တမ်းတင်ထားရတယ်။တစ်ခုနှစ်ခုဆိုရင်မမေ့ပေမဲ့များသွားလို့ရှိရင်တော့မေ့သွားတတ်တယ်။မှတ်တမ်းလေးတင်ထားတော့မှပြန်ပြန်ဖတ်နိုင်။အော်ငါမစားပဲငါမသုံးပဲဘယ်တော့ငါဘု து ကိုလှူခဲ့ဘူးတာပါလား။ပီတိလေးတွေပြန်ဖြစ်သွားတာပေါ့။ဒါမှမဟုတ်သူတစ်ပါးရဲ့လိုအပ်ချက်သူတစ်ပါးလိုအပ်နေတဲ့အချိန်လေးမှာလိုအပ်ချက်နဲ့ကွက်တီးပြန်လှူလဲတဲ့ကုသိုလ်လေးတွေဟာအရေးအတွက်မများပေမဲ့ငွေကြေးအကုန်ကြမများပေမဲ့စိတ်ကိုအထူးပီတိဖြစ်စေတယ်။ဟုတ်ဒီဟုတ်ခေကဒုထဂံမဏိမင်းကြီးဆိုတာနာမည်ကြီးသာသနာပြုမင်းကြီးတစ်ပါးပါပဲအဲ့ဒါသူကသူ့ရဲ့ကုသိုလ်မှတ်တမ်းတွေကိုစာအုပ်ထဲမှာတေချာပြုစုထားတယ်။သူသေးခဏကြီးကြတော့ဒီဘာဝနာတွေလည်းဘယ်လိုမှပွားများလို့မရဘူးအဲ့တော့သူ့ရဲ့အမတ်တယောက်ကိုသူ့ရဲ့ကုသိုလ်စည်းရုံးနဲ့ဖတ်ခိုင်းတာပေါ့အဲ့တော့သူကလည်းကြေဒီပေါင်း1000ကျော်ကိုလှူခဲ့ဘူးတာမဟာစီရီလည်းတည်ခဲ့တယ်ပြည်ပသက်ကြီးတွေလည်းဆောက်လုပ်ခဲ့တယ်စသည်အဖြင့်တာကျောင်းနဲ့ကြီးတွေလည်းဆောက်လုပ်သာသနာအတွက်သိမ်းပေါင်းများစွာကြေပေါင်းများစွာလှူခဲ့တဲ့ကုသိုလ်တွေအများကြီးရှိတယ်။ဒါပေမဲ့လို့အဲ့ဒီကုသိုလ်မှတ်တမ်းတွေဖတ်တာနားထောင်ရင်နားထောင်ရင်ねသူအနှစ်သက်ဆုံးကုသိုလ်ကနှစ်ခုပဲ။အဲ့ဒီနှစ်ခုကဘာမှအကုန်ကြမများတဲ့အလှူလေးတွေ။တခါတော့ဒီဟိုကျွန်းမှာဒုဗိခန္ဓရကကြီးဆိုင်အစာရေးဆိုင်ငောင်းမခံပါတဲ့ဘေးတင့်တော့တန်ဃာတော်တွေဆွမ်းကပ်ဖို့တော့ဘာမှဝဲလူချမ်းလို့မရတော့ဘူး။အဲ့ဒီမှာねသူ့ရဲ့နဂတ်နှစ်ဖက်ဟိုချိခဲ့တုံးနေပြမစနာနှစ်ထောင်နှစ်ဖက်ပေါ့။သူ့ရဲ့နားမှာပန်းစင်းထားတဲ့နှစ်ထောင်နှစ်ဖက်ကိုချွတ်ရောင်းပြီးတော့ရတဲ့ပတ်စံလေးနဲ့ဆက်ဆံဝယ်ပြီးတော့အဲ့ဒါဆက်ဆံယာကုလေးကြိုပြီးတော့တန်ဃာတော်၅ပါးယဟန်တော်၅ပါးကိုဆွန့်ကတ်ခဲ့ဘူးတယ်ဆက်ဆံဆွန့်လေးကတ်ခဲ့ဘူးတယ်ပေါ့အဲ့ဒီကုသိုလ်လေးပီတိဖြစ်ဆုံးပဲနောက်တစ်ခုပီတိဖြစ်ဆုံးဒါနာလေးကတော့ညီတော်တိတ်တမင်းနဲ့ဆစ်ဖြစ်တော့သူကဆစ်ရှုံးတော့ထွက်ပြေးရတယ်တော်တယ်ထွက်ပြေးတော့သူရဲ့ဟိုအမတ်တယောက်ရဲ့မြင်းရဲ့၃ယောက်ပဲပါတော့ပေါ့တက်ရှိ၃ယောက်ပေါ့အဲ့ဒီမှာ ਨੇ စားတော့အမတ်ကယူလာတဲ့ထမင်းတုပ်လေးတစ်ထုပ်တယောက်စားထမင်းတုပ်လေးကို၄ပုံပုံလိုက်တယ်ဒေါက်တာကံမဏိမင်းကြီးကလည်းစာဦးစာပြတန်ခါကိုမလှူဘဲနဲ့ဘယ်တော့မှမစားဘူးလေအဲ့တော့လေးဘုံပုံနဲ့တဘုံကသူ့အတွက်တဘုံကအမတ်ကြီးအတွက်တဘုံကမြင်းအတွက်ကျန်တဲ့တဘုံကယဟန်တော်ကိုလှူဖို့တော်တယ်မှာယဟန်ကလည်းမရှိတော့လောကမှာအလူခံပုဂ္ဂိုလ်ယဟန်တော်တွေရှိရင်ကြွားတော်မူကြပါဖိတ်မှန်လိုက်ရှောက်ထားလိုက်တော့ယန္တန်ရှိမကြီးတစ်ပါးကဒိဗ္ဗသောတာအဘိညာဉ်နဲ့ကြားလို့ကောင်းကင်ကြီးကနေကြွားပြီးတော့အလှူခံတယ်အလူခံတော့ယဟန်တို့ဝေစုကိုလည်းလှူလိုက်တယ်သူစားမဲ့ဝေစုတဘုံကိုလည်းလှူလိုက်တယ်သူမစားတော့ဘူးပေါ့လေအဲ့ဒါအမတ်ကလည်းလူမြင်းကလည်းလှူနေသူတို့စားမဲ့ဟာတွေကိုအကုန်လုံးမစားတော့ဘဲနဲ့စွန့်လွှတ်ပြီးတော့လှူဒန်းလိုက်တယ်အဲ့ဒါလေးတည်းကုသိုလ်မှတ်တမ်းစာအုပ်ထဲမှာရေးထားတာဆိုတော့အဲ့ဒီကုသိုလ်လေးကလည်းသူအနှစ်သက်ဆုံးပဲအဲ့ဒါနဲ့နှောင်းနှစ်ဖက်ဖြုတ်ပြီးတော့လှူခဲ့တဲ့ယဟန်ငါးပါးကိုလှူခဲ့တဲ့ဆက်ဆံဆွမ်းအလှလေးရေရိုးရိုးဆွမ်းမဟုတ်ဘူးနော်ဆက်ဆိုတဲ့ဆန်းပြီးတော့စစ်ရှုံးစဉ်တုန်းကကိုစားမဲ့ထမင်းမစားတော့ဘဲနဲ့ရဟန်းတော်ကိုလှူခဲ့တဲ့ကုသိုလ်ရေအဲ့ဒီကုသိုလ်လေးနှစ်ခုပီတိဖြစ်ဆုံးဖြစ်ပြီးတော့အဲ့ဒီကုသိုလ်လေးတွေးပြီးတော့ပီတိဖြစ်နေတယ်အဲ့ဒီကုသိုလ်နှစ်ခုကိုအာယုံပြုရင်းနဲ့ပဲ
တုတိတာနတ်ပြည်ကိုတက်သွားပါတယ်။ဒါပြုပြီးအောင်တဲ့ကုသိုလ်ပူနွေးဖို့ကုသိုလ်မှတ်တမ်းမှတ်ဖို့ဟာအင်မတန်အရေးကြီးတယ်။တခါကြံမှာသေခါနီးဆိုရင်တရားမှတ်တရားမှတ်ဆိုပေမဲ့တကယ်သေခါနီးကြတော့သတိပဋ္ဌာန်တရားတွေသမထတွေကလည်းပွားလို့မလွယ်ကူတတ်ဘူးအများစုက။ခုဒုဒ္ဒဂမနီမင်းကြီးဆိုရင်လည်းတခြားဘာဝနာတွေပွားများဖို့အရှင်မြတ်ရဟန္တာရှင်မြတ်တစ်ပါးကလည်းဘေးကနေတစ်ဖက်ဖက်လာပြောတာပဲဘလို့မှမရ။ဒီဒါနကုသိုလ်လေးနှလုံးသွင်းလိုက်တော့မှစိတ်တည်ငြိမ်သမာဓိရပြီးတော့တုတိတာနတ်ပြည်ဒီတက်သွားတာ။ဘာဝနာကြီးပဲမရအောင်လုပ်မစမဲနေတော့ဒေါသဒေါမနနဲ့တည်အပေလေးပုံပဲရောက်မှာပဲဒီတော့ဘာဝနာနဲ့သာနဲ့ဘဝကူးမယ်လို့ကြီးပဲမူတည်ချမှတ်ထားလို့မရဘူးဒါကြောင့်ဒါနကုသိုလ်တွေနဲ့လေကုသိုလ်ပူနွေးနေရမယ်သီလသမထဝိပဿနာတခြားကုသိုလ်တွေအားလုံးပဲပေါ့အဲ့တော့ပြုစေအသက်နဲ့လေကုသိုလ်ပူနွေးရမယ်ဒီနေ့ကိုပဲကုသိုလ်အစ်ကိုထပ်ပြုနေရမယ်မနေ့ဖြန်မှာကုသိုလ်အစ်ပြုစရာရှိရဆိုရင်မနေ့ဖြန်ကြပါလိလို့အောင်မယ်ဟာနောက်တစ်ပတ်ကျရင်လှူစရာကုသိုလ်တစ်ခုခုစီစဉ်ထားရဲဆိုရင်နောက်တစ်ပတ်ကျတော့ဘယ်လိုလှူအောင်မယ်ဘာကုသိုလ်ပြုအောင်မယ်နဲ့နောက်အနာဂတ်နိနိကကမှာပြုစရာကုသိုလ်အစင်းစင်းရှိရဲဆိုရင်အဲ့ဒီကုသိုလ်အတွက်ကြိုတင်ပြင်ဆင်ကြိုတင်စီစဉ်ရဲနဲ့ကုသိုလ်တွေပူနွေးနေတယ်ကိုယ်စိတ်ဆင်မှာကုသိုလ်ဓာတ်တွေတစ်ဖွာဖွာဖြစ်နေတာကိုပဲကုသိုလ်ပူနွေးတယ်ခေါ်တာပါပဲအဲ့တော့အနာဂတ်နိနိကကမှာလည်းပြုစရာကုသိုလ်အသစ်တွေအစင်းစင်းရှိနေရမယ်ပြေဆုံးမှာလောလောဆယ်မှာလည်းကုသိုလ်ပြုနေရမယ်ပေါ့အတိတ်နိနိကကပြီးခဲ့တဲ့နိနိကကအတိတ်မှာလည်းပဲပြုပြီးသားကုသိုလ်အစဉ်သင်ရှိနေရမယ်ဒီနေရာမှာကုသိုလ်ကုသိုလ်နဲ့ပြောနေတာဒါနကိုအဓိကထားပြီးပြောနေတာပါအဲဒီလိုအပြင်ဒါနကုသိုလ်ကလည်းအမြဲတမ်းပူနွေးနေရမှာပဲလူအများစုကသေခဏီးဆိုရင်သီလတို့သမထဝိပဿနာတို့နဲ့သေဖို့သိမ့်မလွယ်ဘူးဒါနကတော့အာယုံထင်ရှားတာပေါ့ဒါကြောင့်တခြားသီလသမထဝိပဿနာတွေဘလောက်ပဲလွတ်လို့ဒါနကောင်းမှုကလည်းလုတ်ကူလုတ်ကြရမှာပဲတကယ်ကြီးတကယ်ပြီးကြတော့သူကအာယုံပြုလို့ပူလွယ်တယ်လေအဲ့တော့သီလအနေနဲ့လည်းပဲမနက်ရထိုင်မနက်သီလနဲ့၅ပါးသီလစောက်တီးစောက်တီးပြီးတဲ့အချိန်ကစပြီးတော့လုံချောင်းစောင့်ထင်းပြီးတော့အော်မနက်ကမျက်နှာသိပြီးကြတဲ့ယူထားတဲ့၅ပါးသီလကုချင်းတိမြဲနေတယ်ကုချင်းတိမကြိုးမပေါက်သေးဘူးနဲ့ဆင်ញင်ပြီးတော့ပီတိလေးဖြစ်သီလကုသိုလ်နဲ့ကုသိုလ်ပူနွေးနေတာပေါ့။သွားရင်လာရင်လုံရင်ကန်ရင်စားရင်တောင်ရင်နေရင်ထိုင်ရင်ပြောရင်ဆိုရင်နဲ့ပဲဖရာဂုဏ်တော်လေးပွားလိုက်မေတ္တာလေးပို့လိုက်အဆင်ပြေတယ်လို့ပေါ့ဂုဏ်တော်ပွားဖို့ဆင်ပြေရင်ဂုဏ်တော်လေးပွားမေတ္တာပို့ဖို့ဆင်ပြေရင်မေတ္တာလေးပို့နာဒီဝတ္တိကဝင်လေထွက်လေလေးရှိဖို့အစဉ်ပြင်းရင်ဝင်လေထွက်လေလေးရှိသွားတာလာတာစားတာတော့တာလုတာခိုင်းတာကိုယ်အမူအရာဘာပဲဖြစ်ဖြစ်ဖြစ်တိုင်းဖြစ်တိုင်းရှိဖို့အစဉ်ပြင်းရင်ဖြစ်တိုင်းလေးရှိလို့စိတ်အခြေအနေဘာပဲဖြစ်ဖြစ်ဖြစ်တိုင်းဖြစ်တိုင်းရှိမှတ်ဖို့အစဉ်ပြင်းရင်ဖြစ်တိုင်းလေးတတိပဏ္ဏဤတိုင်းရှိလို့အဲ့ဒီလိုအဖြစ်ပေါ့လေဒါနသီလသမထဝိပဿနာကုသိုလ်ကောင်းမှုတွေပြုပြီးအဟောင်းနဲ့ရောပြုစေအသိနဲ့ရောအမြဲတမ်းပူနွေးနေရမယ်ကိုယ်စိတ်စင်မှာကုသိုလ်ဓာတ်လေးတွေအမြဲတမ်းဖြစ်ပြီးတော့ကုသိုလ်ပူနွေးနေတယ်ဆိုရင်လောလောဆယ်မှာလည်းစိတ်တည်အေးချမ်းနေတယ်စိတ်တည်ချမ်းသာနေတယ်စိတ်တည်ပျော်ရွှင်နေတယ်စိတ်တည်တက်ကြွနေတယ်နေရထိုင်ရတာအင်မတန်ချမ်းသာတယ်ပီတိတွေဖြစ်ရတယ်ပေါ့ဟာဒီကိဝုဒ္ဓတွေကြောင့်နောက်ဘက်ကျတော့ဘာဖြစ်မှပဲညာဖြစ်မှပဲဆိုပြီးတော့ပီတိဖြစ်တာကိုဆူလိုတာမဟုတ်ပါဘူးကုသိုလ်ရဲ့တဘာဝတတ္တိကိုကစိတ်ကိုအေးချမ်းစေတယ်စိတ်ကိုပီတိဖြစ်စေတယ်စိတ်ကိုနှစ်သက်ဝမ်းမြောက်စေတယ်ဒီတော့ကုသိုလ်ပူနွေးနေမှဆိုရင်လောလောဆယ်မှာလည်းအသက်ထင်ရှားရှိနေစေမှာလည်းစိတ်အေးချမ်းရပါတယ်သေးတယ်ဆိုတာကလည်းနေလာလေပြတ်သွားတာကိုပဲသေးတယ်ခေါ်တာနေလာလေစက်တက်စက်တက်ဖြစ်နေရကနေမနေရတော့တာကိုပဲသေးတယ်ခေါ်တာဆိုတော့အချိန်တိုင်းအချိန်တိုင်းကုသိုလ်တစ်ခုမဟုတ်တစ်ခုနဲ့ပူနွေးနေတယ်ဆိုရင်ကုသိုလ်တစ်ခုမဟုတ်တစ်ခုကိုအာယံပြင်းနဲ့ဖြတ်ခနဲ့ရက်လို့သေးသွားမယ်ဆိုရင်လေကုသိုလ်အာယံနဲ့သေးတဲ့တွေကောင်းရာသူကြီးကိုသေးကြပါ့ရောက်မှာပါပဲအသေးလှတဲ့သူတွေဖြစ်ကြမှာပါပဲဒါကြောင့်အနေလဲလှအသေးလဲလှအနေလဲအေးအသေးလဲအေးအနေလဲကောင်းအသေးလဲကောင်းအနေလဲမြတ်အသေးလဲမြတ်အနေလဲပျော်အသေးလဲပျော်ဖြစ်ခြင်းနဲ့ဆိုရင်ပြုပြီးအဟောင်းနေနဲ့လဲကုသိုလ်ပူနွေးနေပါစေပြုစေအသက်နဲ့လဲကုသိုလ်ပူနွေးနေပါစေကုသိုလ်ပူနွေးအောင်ကြိုးစားအားထုတ်နိုင်ကြတဲ့အတွက်မိမိတို့ရည်မှန်းတောင်းတတဲ့ဘောဓိဉာဏ်နဲ့တကွနိဗ္ဗာန်ချမ်းသာကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့ကုသိုလ်ပူနွေးနေပါစေဆိုတဲ့တရားကိုဒီနေရာမှာပဲဤကုန်းချုပ်ပါတော့မယ်အပမဒိနာတံပါဒိတာအပမဒိနာမမိမလျော့မပေါ့မဆပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါဒိထသီလသမာဓိပညာဥစ္စာသောသိခာသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း